ARD မြို့သမီးတင်းကတော့ဒီနေ့ညနေ3နာရီခွဲအချိန်မှာရတနာဘုံမြို့သမီးတင်းနဲ့ကံပေါင်းဝတ်ရှိပါတယ်။ဒါကတော့မြန်မာမြို့သမီးလီပွဲစဉ်9ရဲ့ပွဲစဉ်ပဲဖြစ်ပါတယ်။ဒီပွဲမှာ ARD မြို့သမီးတင်းနေနဲ့ရတနာဘုံမြို့သမီးတင်းကိုအနိုင်ရရှိသွားမလား။ဒါမှမဟုတ်တယောက်တည်းတမှတ်ပဲခွဲယူသွားမလားဆိုတာတော့တော်တော်လေးကိုကြည့်လို့ကောင်းမဲ့ပွဲစဉ်ဖြစ်လာမှာပါ။ဘာကြောင့်လဲဆိုတော့ပြီးခဲ့တဲ့ IP နဲ့ရတနာဘုံတင်းတို့ရဲ့ပွဲစဉ်မှာ IP တင်းကလည်းရတနာဘုံတင်းကိုနိုင်ခဲ့ခြင်းမရှိဘူး။ဒါကြောင့်မို့တယောက်တမှတ်စီခွဲယူခဲ့ရတယ်။လက်ရှိမြန်မာမြို့သမီးလီမှာ IP တင်းနေနဲ့အဆင့်1နေရာမှာရည်တည်နေပြီးတော့ရမတ်16မှတ်ဖြစ်ပါတယ်။အဆင့်2နေရာမှာတော့ကျွန်တော် ARD တင်းဖြစ်ပြီးတော့ရမတ်ကတော့15မှတ်ဖြစ်ပါတယ်။အဆင့်3နေရာမှာတော့ကျွန်တော် Shell United ဖြစ်ပါတယ်။အဆင့်4နေရာမှာတော့ရန်ကုန် United ဖြစ်ပါတယ်။အဆင့်5နေရာမှာတော့ရတနာဘုံတင်းဖြစ်ပါတယ်။အခုလက်ရှိကံမဲနေထားကတော့အဆင့်2နေရာက ARD မြို့သမီးတင်းနဲ့အဆင့်5နေရာကရတနာဘုံမြို့သမီးတင်းတို့ဖြစ်ပါတယ်။ ARD မြို့သမီးတင်းနေနဲ့အဆင့်1က IP တင်းနဲ့ရမတ်ကလည်းတမှတ်ပဲကွာတာဖြစ်တဲ့အတွက်နောက်လာမယ့်ပွဲစဉ်တိုင်းကိုအနိုင်ရရှိမယ်ဆိုလို့ရှိရင်အဆင့်1နေရာကိုခြေတလန်းလေးလမ်းုံနဲ့ကျွန်တော်တက်လာနိုင်မှာဖြစ်ပါတယ်။ ARD မြို့သမီးတင်းကတော့ ARD ပြည်သက်တွေကိုကွင်းထဲထိလာပေးဖို့ဖိတ်ခေါ်ထားပါတယ်။ကွင်းကတော့အိမ်ကွင်းမဟုတ်ပါဘူးเนาะအများတန်းကန်နေကြYMSC ကွင်းဖြစ်ပါတယ်ကျွန်တော်မျိုး YMSC ကွင်းပေါ့နော်အဲ့ဒီကွင်းမှာပဲကံမှာဖြစ်ပါတယ်ဗျထုတ်လွှင့်မဲ့ရုပ်သံလိုင်းတွေကတော့ MRTV4 တို့ကျွန်တော်ပြုံး Play Sport တို့ဒါတွေပဲလွှင့်မှာသိကြပါတယ်ဗျနိုင်ပွဲတွေဆက်နေတဲ့ ARD မြို့သမီးတင်းကတော့ရတနာဘုံမြို့သမီးတင်းကိုဆက်လက်အနိုင်ယူပြီးတော့နောက်ထပ်နိုင်ပွဲတွေဆက်နေဦးမလားဆိုတာတော့ဆက်လက်စောင့်ကြည့်ရမှာဖြစ်ပါတယ်ဗျမြန်မာဘုံလုံးပြည်သက်တွေအနေနဲ့ ARD မြို့သမီးတင်းနဲ့ရတနာဘုံမြို့သမီးတင်းရဲ့ပွဲစဉ်ရဲ့9ရက်လက်လေးကိုကုန်းမမှာခန့်မှန်းခဲ့ကြည့်ပါအောင်ဗျကျေးဇူးတင်ပါတယ်ဗျအမှန်တမ်းပြောရရင်မလေးရှားနဲ့ကန်ခဲ့တဲ့မြန်မာလေယာဉ်မျိုးသားတင်းကြီးရဲ့ခြေစွမ်းကတော့တော်တော်လေးကိုတိုးတက်လာတာတွေ့ရတယ်ဒီနီးပြကြီးလည်းတော်တော်လေးကိုကောင်းပါတယ်ဗျာသူ့အနေနဲ့မြန်မာမျိုးသားအသင်းရဲ့ထုံးစံတိုင်းခံစစ်ပိတ်မစော့ပဲနဲ့တိုက်စစ်ဖွင့်စော့တယ်တိုက်စစ်ဖွင့်စော့ပြီးတော့သူ့အနေနဲ့ကျွန်တော်တို့နောက်တန်းကိုလည်းခိုင်ခိုင်မာမာတိဆောက်တယ်ပေါ့နော်ဒါပေမဲ့သူ့အနေနဲ့နောက်တန်းကိုမတေချာဘူးပြောတယ်ပေါ့နော်နောက်တန်းကြတော့ဟုတ်တယ်ဗျာနောက်တန်းတော်တော်လေးကိုလင်းဟာနေတယ်စိုက်ပြီးတဲ့လူတွေများနေတယ်ပေါ့နော်နာနာကျော်အနေနဲ့လည်းတင်းကောင်းတော်တယောက်လုံးနေပြီးတော့ဒီလိုလုံးတွေကဖြတ်တင်လားမဖြတ်တင်လားမစင်းစားဘူးပေါ့နော်သူမှသူလွတ်ပေးလိုက်ရင်တော့မှကျွန်တော်တို့အန်ကယ်ချင်းချင်းလေးဖြစ်နေပြီဗျာအဲ့ဒါကိုတွားပြီးတော့ထိုးတော့ဘောလုံးမထိခဲနဲ့လူကြီးကိုတွားကြီးခြေတော့ခုတ်ချပလိုက်တော့အတိတာကြီးဗျာဒါကိုစောရကတွတ်တက်သေးတယ်ဒါအဝါကကန်ကောင်းလို့မထိတာဘူးနော်လူများလဲတွေ့နေတာပဲဘလူးဘောလုံးမှထိမှမထိတာအဲ့ဒါကိုစောရကတွတ်တက်သေးတယ်နော်ကန်ကောင်းလို့အဝါကမထိတာဘူးနော်ဒါအဝါကတွေလည်းမထိအောင်နေရရမယ်ဗျာဘာကြောင့်လဲဆိုတော့ကျွန်တော်နောက်ထပ်ပွဲတွေကအများကြီးကျန်နေတယ်ဗျာကျွန်တော်အုပ်စုတုံးစုမှာ၄ပွဲတောင်ကမ်းပါဗျာအဲ့ဒီ၄ပွဲလုံးမှာ2ပွဲလောက်နိုင်တာမှတေးကြမှာဗျာအခုဆိုလို့ရှိရင်ကျွန်တော်အိမ်ကွင်းတစ်ပွဲရှုံးသွားပြီနောက်ထပ်အိမ်ကွင်းတစ်ပွဲကျန်နေတယ်အဲ့ဒီပွဲကလာအိုနဲ့ပွဲပေါ့နော်လာအိုနဲ့အိမ်ကွင်းမှာကမ်းရမယ်လာအိုကတော့ကျွန်တော်တို့မျက်စိမိတ်ကန်တော့နိုင်တယ်ဗျာဒါပေမဲ့ဒီခြေနဲ့ဆိုလို့ရှိရင်တော့ကျွန်တော်မျက်စိနှိပ်ဖို့မလိုဘူးကျွန်တော်မျက်စိတွေဖွင့်နားရမယ်အကုန်လုံးမျက်စိဖွင့်နားဖွင့်ပြီးကန်မရမယ်နော်လာအိုနဲ့ပွဲဆိုလဲဟိုလာအိုကိုထိုင်းတင်းကကျွန်တော်9ခုလောက်တွန်းထားရနော်ဒါကြောင့်မို့လာအိုကတော့ကျွန်တော်အုပ်စု B မှာရှိတဲ့အတင်းတိုင်းအကုန်လုံးကလာအိုနိုင်ပါပဲဒါကြောင့်မို့ကျွန်တော်မြန်မာတင်းနိုင်လဲဘာမှမထူးခြားသေးဘူးကျွန်တော်နောက်ထပ်သတင်းကိုဖိလစ်ပိုင်ကိုပေါ့နော်ဖိလစ်ပိုင်တို့ထိုင်းတို့ကျွန်တော်တို့တခုလုံးပြနိုင်မှာရမယ်ဗျဖိလစ်ပိုင်နဲ့ထိုင်းနဲ့2တင်းတဲ့သတင်းကိုနိုင်ထားမယ်ပြီးလာအိုနိုင်မယ်အဲ့လိုနိုင်ထားမှဒါကျွန်တော်နည်းနည်းလေးသိကြမှာဖြစ်ပါတယ်ဗျနော်ဒါကြောင့်ဒါမဲ့ပွဲတိုင်းနိုင်တာပိုကောင်းပါလေဗျာဒါအုပ်စုလွတ်လွတ်ကျွတ်ကျွတ်နဲ့တက်လို့ရတာပေါ့နော်ဒါမဲ့အဲ့လိုမျိုးလေးဟိုကတ်နိုင်လဲဘာမှဖြစ်ပါဘူးဗျာအဓိက3မှတ်ရရင်ရေးကြည့်တယ်ဟုတ်တော့မလားအခုလက်ရှိမြောက်လေးတင်တင်းကြီးခြေစွမ်းကနည်းနည်းလေးတိုးတက်လာတယ်ရှေ့တန်းနေနေနဲ့အဆုံးသက်ပိုင်းတေးကြောင်လေ့ကျင့်ပေးမယ်ဆိုလို့ရှိရင်ကျွန်တော်အနေနဲ့ဂိုးတွေအများကြီးရနိုင်တယ်အလေတန်းလည်းနည်းနည်းလေးလင်းဟာနေတာရှိတယ်ဗျာမမောင်လေးလေးနဲ့လည်းသူ့အနေနဲ့ဖန်တီးပေးတာဗျာတပုံးဟိုဝင်းနိုင်ထုံးဆိုလို့ရှိရင်ဗျာတော်မကြောတော့မပြောတော့ပါဘူးနည်းနည်းတော့ညံ့တယ်ဗျာဝင်းနိုင်ထုံးဆိုလို့ရှိရင်ဘာတွေလုံးနေမှမသိဘူးဗျာသူ့အနေနဲ့ဖန်တီးပေးတာတော့မှန်တယ်ဒါပေမဲ့သူ့အနေနဲ့ညံ့တဲ့အလုံးတွေရှိတယ်ဗျာသူ့အနေနဲ့ဂိုးတင်းတဲ့လုံးတွေဂိုးရတင်းတဲ့လုံးတွေမရခဲ့ဘူးနော်ဝင်းနိုင်ထုံးအနေနဲ့လည်းနည်းနည်းလေးပြင်ပေးခြင်းဒါပေမဲ့သူ့ကစားနေကြအတိုင်းမဟုတ်လို့လားဘာကြောက်လဲတော့မသိဘူးဗျာသူ့အနေနဲ့ဆော့တာတမျိုးကြီးပေါ့နော်အရင်တော့ဝင်းနိုင်ထုံးဆိုလို့ရှိရင်ဗျာတို့ပြေးရလဲကောင်းတယ်ရုံးရလဲကောင်းတယ်ရှေ့သူ့အနေနဲ့ဂိုးနာရောက်ပြီဆိုတကိုးရဖို့တေးကြတယ်ဗျာဝင်းနိုင်တုံးဆိုလို့ရှိရင်မျက်ကောင်းကန်းဆိုလဲအဲ့တိုင်းပဲမျက်ကောင်းကန်းဆိုလဲအဲ့ဒီပွဲမှာမလေးရှားနဲ့ပွဲမှာတကိုးသွင်းသွားတယ်ပေါ့နော်မျက်ကောင်းကန်းဆိုလို့ရှိရင်သူ့အနေနဲ့တောက်ကမော်တွေကောင်းတယ်ပြစ်ဒဏ်ဘော်တွေကောင်းတယ်ပေါ့နော်သူ့ရဲ့ပယ်ချင်တဲ့ကန်တဲ့ဘော်တွေတော်တော်လေးကောင်းတယ်ဗျာသူတို့နှစ်ယောက်ကျွန်တော်ကြိုက်တယ်ပေါ့နော်ပို့ရင်တွေကကြိုက်တယ်ဒါပေမဲ့အခုလက်ရှိကန်သွားတဲ့ပွဲမှာသူတို့နှစ်ယောက်အနေနဲ့ခြေသွန်းတော့ပြရတယ်ဒါပေမဲ့သူတို့လိုအပ်ချက်တွေအများကြီးရှိနေသေးတာပေါ့နော်ဒါပေမဲ့မျက်ကောင်းခန်းတော်တော်လေးကောင်းတယ်ဗျာမျက်ကောင်းခန်းကိုတော့သူတို့ချီကျူးထားတယ်ပေါ့နော်အာဆီယံကျွန်တော်ပေးတွေကအာဆီယံပေးတွေကမျက်ကောင်းခန်းကိုချီကျူးထားတယ်ပေါ့နော်တော်တော်လေးကောင်းတဲ့ကစားသမားဆိုပြီးတော့ချီကျူးထားတယ်မြန်မာဘလုံးပြည်သက်တွေအနေနဲ့လည်းမြန်မာလေးစင်တင်းကြီးရဲ့နောက်လာမဲ့ပွဲတင်တွေကိုဆက်လက်အားပေးကြပါအောင်လို့ကျွန်တော်ပြောချင်ပါတယ်ဗျကျေးဇူးတင်ပါတယ်